ကျော်ရုပ်ရှင်အတွက်တရုတ်ဆောင်တွေခေါ်ယူသွားမည်ဆိုတဲ့သတင်းအကြောင်းအရပါ။အဲဗိုလ်ချုပ်အောင်ဆန်းအဓိပတိရုပ်ရှင်ရိုက်ကူးနိုင်ဖို့အတွက်တရုတ်ဆောင်တွေကိုခေါ်ယူသွားဖို့အတွက်စီစဉ်နေတယ်လို့သိရပါတယ်။ဗိုလ်ချုပ်အောင်ဆန်းအဓိပတိရုပ်ရှင်ရိုက်ကူးဖို့အတွက်ဇလံအခန်းပေါင်းကတော့116ခန်းကိုသမိုင်းပညာရှင်တွေကဇန်နဝါရီလ20ရက်ကပြုလုပ်တဲ့အထက်မအချိန်မြောက်ဗိုလ်ချုပ်အောင်ဆန်းအဓိပတိရုပ်ရှင်ရိုက်ကူးထုတ်လုပ်ရေးလုပ်ငန်းကော်မတီအစည်းအဝေးမှာအတည်ပြုခဲ့ပြီးနောက်ဆုံးအဆင့်ရိုက်ကူးမဲ့ဇန်ညွန်အဖြစ်ပြန်ရေးဖို့အတွက်စတင်လှုပ်ဆောင်သွားမယ်လို့သိရပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်လည်းမူရင်းဆက်ကောင်တွေရဲ့အရာမောင်းကိုလုံးကိုတဲ့ဒါတွေကိုပြုစုထားပြီးတော့ပါဝင်မဲ့တရုတ်ဆောင်တွေကိုရွေးချယ်သွားမှာလည်းဖြစ်ပါတယ်တရုတ်ဆောင်တွေကိုတော့အပြင်ပကပဲဖြစ်ဖြစ်အနုပညာလောကကပဲဖြစ်ဖြစ်ရုပ်အတူဆုံးသူတွေကိုရွေးချယ်နိုင်ဖို့အတွက်ရှောက်လာတွေခေါ်ယူသွားမှာလည်းဖြစ်ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်ဆန်းအထောက်ပတ်တိရုပ်ရှင်ရက်ကူးထုတ်လုပ်ရေးလုပ်ငန်းကော်မတီကတာဝန်ရှိသူရဲ့ပြောကြားမှုတွေကိုဖွင့်ပြပေးလိုက်ပါတယ်အဲ့ဒီလူတွေကိုအကိုတို့ကတော့အဓိကတမိုင်းမှာရှိခဲ့တဲ့မူလကာယကံရှင်တွေနဲ့ရုပ်ကောအတူဆုံးဖြစ်မဲ့သူတွေကိုကျွန်တော်ကိုတို့ရွေးချယ်ခေါ်ယူသွားဖို့ရှိပါတယ်ပြင်ဆင်မှုအနေနဲ့ရိုက်ကူးရဲ့ဘုတ်အဖွဲ့ဖွဲ့စည်းပြီးဖြစ်ပြီးတော့ကျွန်တော်အဝတ်အစားဒီဇိုင်းတွေအတွက်လည်းလိုအပ်တဲ့လေ့လာမှုတွေပြုလုပ်ပြီးအစမ်းချုပ်လုပ်မှုတွေကိုကျွန်တော်တို့ဒီလှုပ်ဆောင်နေတယ်လို့သိရပါတယ်ဘိုလ်ချုပ်အောင်ဆန်းအထောက်ပတိရုပ်ရှင်ရိုက်ကူးထုံးလွှင့်နိုင်မှုအတွက်လက်ရှိမှာတော့ရန်ပုံငွေချက်ကတော့သိန်း1000ကျော်ရှိနေပြီးတော့ရိုက်ကူးခြင်းနဲ့အရေးအသွေးကြောင့်ငွေချက်ကျွန်တော်1000ခွဲအထိကိုကုန်ကြမယ်လို့လည်းသိန်းပေါင်း1000ပေါ့နော်သိန်းပေါင်း1000ခွဲလောက်အထိကိုဒါခံမှန်းထားရလဲဖြစ်ပါတယ်ခင်ဗျအဲဒါရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘိုလ်ချုပ်အောင်ဆန်းဒီအထောက်ပတိရုပ်ရှင်ရိုက်ကူးကျွန်တော်ထုတ်လုပ်ရေးကော်မတီရဲ့အကြောင်းဝန်ရှိသူတို့ရဲ့ပြောစကားများကိုထပ်မံပြီးတော့ဖွင့်ပြပေးလိုက်ပါတယ်ခင်ဗျဇလန်းကအခန်းစဉ်တော့ထွက်ပြီဆိုတော့တရုတ်ဆောင်စာရင်းကတော့အကြမ်းမြင့်ပေါ့နော်ထွက်ပြီဆိုတော့ဘယ်သူကဘယ်ဇက်ကောင်ကာရိုက်တာကဘယ်နှခန်းပါမယ်ဆိုတော့အကြမ်းမြင့်တော့ထွက်ပြီဆိုတော့ကိုတို့အခန်းအများဆုံးပါမဲ့သူကနေအနည်းဆုံးပါတဲ့သူသွားမှအနည်းဆုံးပါတဲ့လူကနေအများဆုံးပါတဲ့သူကအစင်လိုက်ရွေးသွားမှာပါဘူဂျောင်းဆန်အထောက်ပတ်တိရုပ်ရှင်ရိုက်ကူးထုတ်လုပ်နိုင်ဖို့အတွက်ဒါအရင်ကဆိုရင်တော့2019မှာအပြည့်အသတ်ရိုက်ကူးပြီး2020မှာရုံတင်နိုင်ဖို့အတွက်စီစဉ်ထားခဲ့ပေမဲ့လည်းလိုအပ်ချက်တွေရှိခဲ့မယ်ဆိုရင်တော့အချိန်ကာလကိုထပ်မံယူပြီးလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါပါတယ်ရှင်